对。ธรรมนุปัตตนาปฏิปทาขั้นดาบไปว่าอิดาเบกุยเบกุอิติรูปมาอิติรูปัตตะตมุเดโยอิติรูปัตตะอัทธิงกโมอิติเวทนาอิติเวทนายะตมุเดโยเนาะไอ้มาตะดาขณะ5บาကိုสิญญ์เนี่ยปายคันยะหันโตเปโตลิยะยะหันติឧបតានិខណ្ឌ5បាទុ၌ខណ្ឌ5បាទបោតិយាទុ၌បោតិយាទុကိုចេញចេញရှုលេရှိទីဖြစ်၍ឯតនីឯកាយុត្តិឯកាយុត្តិဖြစ်ចောင်းទីឯកាយុត្តិဖြစ်យ៉ាងទីដាយុខណ្ឌကိုសិញ្ញិនတဲ့បាយเนาะខណ្ឌ5បាទខណ្ឌ5បាទရုပ်ခန္ဓာဝိရဏခန္ဓာသင်္ချက်ခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာရုပ်ခန္ဓာကိုဘယ်လိုဆင်ញင်တော့ဤကယုတ်ဒီဤကယုတ်ဤဖြစ်ကြောင်းဒီဤကယုတ်ဤဖြစ်ရသည်ဝိရဏခန္ဓာကြတော့ဘယ်လိုဆင်ញင်တော့ဤကဝေဒနာဒီဤကဝေဒနာဤဖြစ်ကြောင်းဒီဤကဝေဒနာဤချုပ်ရသည်တင်ညာခန္ဓာကိုဆင်ញင်ပုံကဤကတင်ညာတိဤကတင်ညာဤဖြစ်ကြောင်းဒီဤကတင်ညာဤချုပ်ရသည်သင်္ခါရခန္ဓာကိုကြတော့ဤကသင်္ခါရတိဤကသင်္ခါရတို့ဤဖြစ်ကြောင်းဒီဤကသင်္ခါရတို့ဤချုပ်ရသည်ဒါဝိညာဉ်နဲ့ခန္ဓာဆင်ញင်ပုံကဤကဝိညာဉ်တိဤကဝိညာဉ်ဤဖြစ်ကြောင်းဒီဤကဝိညာဉ်ချုပ်ရာဒီဟုရှုလေရှိသည်ဖြစ်၍နေ၏เนาะခန္ဓာ5ပါးကိုဆင်ញင်ခြင်းအပိုင်းလို့အဲ့မှာသိเสียမှတ်စုလေးဘုရင်တို့ရေးအောင်ဟုတ်ကဲ့ဒါခန္ဓာ5ပါခန္ဓာ5ပါတိတ်အနာဂတ်ပစ္စုပန်တိတ်နာဂတ်ပစ္စုပန်အတွင်းအပြင်တွင်အပြင်အကျံအနုကျံအနုအယုတ်အမြတ်ယုတ်အမြတ်ဘဝေအနီးဖြစ်သောဝေအနီးဖြစ်သောယုတ်အလုံးကို
ยุคอาลงโอยุคเบกขันนาคุขอดียุคเบกขันนาคุขอดีพระจิตใจนากะยิสุปะด้วยยิจานุโยอเมียเวนีจิตโตยุคอาลงโอ ก็อะไรเชี่ยเชี่ยวิธีตนาตัฐานะจุดรู้เว้ยเวทนาอารมณ์โอเวทนาขันธ์เราขอดีเนี่ยเนาะเนี่ยก็เชี่ยใจนักก็ตัวอะไรใจนักก็ไอ้เราไปยี่หรอเนาะเจ้าขันธ์ละเจ้าเวทนาอารมณ์โอ เวทนาขันธ์คู่ขอดีพอวิรพจิตใจนากะปิสุปะด้วยเปลี่ยนจานุโยมยาอวิณีพิจดวิรณาอารมณ์โอเวทนาขังติญญะขันธ์จารติญญะอารมณ์โอเทพละใจในนากะปิสุปะ ด้วยเบี้ยจานุโยมยาอุ้ยนิพิโตติญญาอารมณ์โอติญญาขันธ์เราขอดีติขาระอารมณ์โอติขาระขันธ์เราขอดีเลียพระอเดนากะด้วยเบี้ยจานุโยมยาอุ้ยนิพิโตติขาระอารมณ์โอ นิคารเรขันนาหุขอดีวิญญาณอารมณ์หุวิญญาณเนขันนาหุขอดีเตยนากาเตยเบี้ยจานุโยมยาวินิพิโตวิญญาณอารมณ์หุวิญญาณเนขันนาหุขอดียาละยาเนาะถ้าบารุขันนางาบา อุปาทานเนี่ยขณะงาบาลูกคำนี้จ้ะขณะสกับโยเซียบเชนิดละขณะงาบาเนี่ยอุปาทานเนี่ยขณะงาบาอุปาทานเนี่ยขณะงาบาสระเปียเลยลูกอ๋อตาลีมาอุปาทานเนี่ยขณะงาบาที่ อัตวัตยาดูอิอายุพิเวอัตวัตยาดูอิอายุพิเว สวยแล้วอัดดอเตยนากะปิสุปะเตยนากะปิสุปะด้วยเบี้ยจานุด้วยเบี้ยจานุอายุอเมีย ยุ่งเนี่ยอวยนิพิโตยุ่งอารมณ์อวยนิพิโตยุ่งอารมณ์อยู่ปุ๊บปัจจันเนคขันธ์คู่ขอดีอยู่ปะอยู่ปุ๊บปัจจังเงินปุ๊บอยู่ปุ๊บปัจจัยชั่งปะ ตาดุยยิ่งชัดตาปานานั่งเอกาจีปัวข้ากุยเอากะเนคขันดาอยู่ปุ๊บปานานเนคขันดาคู่ขอดีอุปานานเนคขันดาอุปานานเนคขันดาเลยตัวน่ะรูปขันดางาวาสิตรูอุปานานเนคขันดาเลยงาวาสิภาควาตัวเลยสุดาจะมันจีเลยอาตัวที่ยาดุอี
ayo phi swen na ado upadana khana upadan so da ba lo swen na ate tabo upadan lo kho bdu ayo atawa tya do ye ayo no atawa tya di ya ayo pyu atawa tya di ye ayo pyu ya phit de swen nan sia kaung de khana nga ba no tike phoin no ma chi ni de khana nga ba ko na myo khwe de taman phit ni de khana nga ba ne upadan ye ayo phit de khana nga ba upadan ye ayo so de ko atawa tya ye ayo upadan ye ayo so lo tu ka kaung ne ayo yu ma la ma kaung ne ayo yu ma ma kaung ne ayo yu ma upadan no upadan di upadana pissiya bawa bawa ko phit si de khana tani pyo lo shin paritta tamoppa ko le si de khana upadan ne khana atho tya de ayo phit swe lan atho dei naga pissoppan twin pi chan anu yauk mya we need pito, we dana alongo, we denu padane kanahu kodi. Yevene te pajila, te pata yidabi, no? Yamajila, yahando, adwotia do e. Ayom pi we, suela ado, te naga, isopa, tui, pi, ja, no, yopnia, we need. Pito, we denu padane kanau kodi. Tinyu padane kanasu yin, ado diado yi, ayom chi yi, swela ado, te naga pisopa, twin pi chan nu, yo amya, we ni pito, tinya alongo, tinyu padane kanahu kodi. Then Karu Padane Kanasu yi Ado Diyadu yi Swela Ado Te Naga Pisopa Twin Bye Janu Vini Pito Then Alungu Then Karu Padane Kanahu Kodi Ado Diyadu yi Ayum Chi yi Swela Ado Te naga pisopa twin pi cha nu we yomya we ni pito we nye alungo we nyu padane kanahu kodi. No. Oka sayida. Loki Pisi Loki Pisi Loko Dara Pisi Kana Poi Yagong Namiya Kana Poi Yagong Namiya Tia alongo, ting chung yue. Tia alongo, ting chung yue. Piado mu chen nga. Ting chung yue. Piado mu chen nga. Patama. Kanda de the narogo. Patama kanda de the narogo. Hopyado mudi. Hopyado mudi. Kana puelo yare tabotia alungu piajinlo. Kanda ngaba gu piat. Ubadane kana ngaba tia shubu piat aluma. No? I'll say ye. Vipatana shubuado kanaiga. Vipatana shubuado kanaiga. Vipatana shubhado kanaika Lokotara Kanamyaku
ลกุตตรขันธ์5ကိုအာယုံပြုတ်၍မရှုပွားရအာယုံပြုတ်၍မရှုပွားရဝဒုက္ခတရားတွေကိုဝဒုက္ခတရားတွေကိုအာယုံပြုတ်၍ရှုပွားမှ อายุปิ่วล้วยชุบว้ามาขันธ์5ကိုอนามะကိုนิสสทุกขอนัตตะตะโบทิ่มเห็นနိုင်มีขันธ์5ကိုนิสสทุกขอนัตตะตะโบทิ่มเห็นနိုင်มี วิปัตตนาชุญญ์วิปัตตนาชุญญ์ด้วยวิปัตตนาชุญญ์ด้วยอุปาทานเนี่ยขันธ์5ကိုဟောပြတော်မူသည်อุปาทานเนี่ยขันธ์5ကိုဟောပြတော်မူသည် ခန္ဓာဘယ်နှပါတကယ်တရားရှုတာကြတော့ဘယ်ခန္ဓာရှုอ่ะឧបဒ္ဒန်เนี่ยခန္ဓာကိုရှုឧបဒ္ဒန်ရဲ့အာယုံဆွဲလန်းစရာတက်မက်စရာဖြစ်နေတဲ့ခန္ဓာ၅ပါးကိုရှုမှနေစာဒုက္ခအနတ္တမြင်လိမ့်မယ်တဲ့ခန္ဓာ၅ပါးတိတိပဲဟောတယ်၅ပါးတဲ့ပို့ပြီးတော့လည်းမရှိဘူး၅ပါးတဲ့ရော့ပြီးတော့လည်း ရှိဒီခန္ဓာ၅ပါးမှာเนาะခန္ဓာ၅ပါးရဲ့ဥပမာလေးတွေမှတ်သားစရာဥပမာနောက်အောက်တစ်ချောင်းရှိတယ်ခန္ဓာ၅ပါးဤဥပမာများခန္ဓာ၅ပါးဤဥပမာများတိ ยุติยุติเวทนาอิมียาဖြစ်သောကြောင့်เวทนาอิมียาဖြစ်သောကြောင့်สาบွယ်ထဲ့သော สาบွယ်แท้ตออุขွက်ปกันเนตุอิสาบွယ်แท้ตออุขွက်ปกันเนตุอิแต่ยุติยาวยุติยาวบ่รู้น้าเลยอ่ะยุติยาปกันขွက်ยောက်เนตุดิปกันขွက်ยောက်แท้มาบาแท้ซาเสียไอ้สาบွယ်ตอกขွက်ซาเสีย ขันธ์5ตัดแต่เจ้าหมดหรือเปล่าเวทนา2เวทนาติเวทนาติตายาอัตโตจอกตายาอัตโตจอกสาตอกภวยาณิตุอิสาตอกภวยาณิตุอิ ตายาอัตโตจอกสาตอกภวยาณิตุอิ3ติญญาติติญญาติติญญาติเวทนาโกเวทนาโก ตายาจิ้งโกตายาจิ้งโกยาจองผิดต่อจอกยาจองผิดต่อจอก
Dajam Sito Jau, Hen Laya Nhet Tu I. Hen Laya Nhet Tu I. Hen Ya Sura Paro, Mache Ma Piyo Dire, Ona, Chepo Piyo Pu, Ta Nga, Namo Di Yue, Namo Di Di Wulan, No. Tangga cilek dah kah hampir dua, tiga dekat dah kah hampir dua, tiga orang ni jadi cuba itu baru hampir dua. Macam tu mesti bini, no, ukur bukan sahaja tebu. Di ukur bukan ni macam apa sih lo? Satu paya, di satu paya ni gua bayar. Mana hilir ya lo kau ni, cecia, biusia, biusian siapa ni ya? Ya, yo, wujudna, tenya, no, no. Tengkara li, tengkara do di, li tengkara do di, wajana kudo, wajana kudo, satu kuyaku, satu kuyaku. Piyubiyen tato jau. Piyubiyen tato jau. Lau jui tu ne tu di. Lau jui tu ne tu di. Che piyubi siman bi lau jui de tu. Na hen ya de si. Hen ya de bong na yu ne hen me piy la. Ay, siya gwe chan la de tang ah. Hindi hiyo te diwa lan. Kouthi bai li jo chet sa di piubiyan si man du mulo u la. Hei adi piubiyan si man bi da ga tenkha ra. Tenkha ra ga piubiyan si man bi la da da jau hen ya di di ba piya toa sa vwe ta vwe piya toa le. Pi sa vwe ta vwe di gu sa ziya di gu bai de te ya. Ukwe baka ne te ya. Ukwe baka ne te bi lo siyan ba lo wa ma. Sam, satu apa tu lo? Wenyen, no ngah, wenyen di, wenyen lo di, wenyen lo di, wedana kudo, wedana kudo, satu paya ku, wedana kudo satu paya ku, kansan tato ciao. Khansan tato chao Satong tu ne tu di Satong tu ne tu di Khanna ngāpā yatabhāvā yīngā li māmī dvāo Yubek khanna ukwai pakaan Yubek khanna ma ba la te Ma khanna la te Vedana khanna Di khanna ma yī yodhiyāpā ma ba la jīro Vedana Kedikutana bea lan, wena tinya ni lan, tinya la, tinya bea lan. Hei, yari yabu, no tingkara ga piubien siman bide tebo, piubien siman bimu mekim. Pilabi, satapu yari pilabi, ukwe pekane te bibi, sinim pi bisu, satung ne tunga, wenye. No, yo, wedana, tinya, tingkara, Wenye. Di ngapa aku perlu senyap? Yoga solusi ni, ika yoga pijau, ika yoga cuya, ika yoi, ika yo, ika yoi pijau, ika yoi cuya. Taka, wajana, wajana ye pijau, wajana ye cuya. Kali pijau, cuya, pijau, cuya sudah dapat diari ma. Iti Yubhan iti yubhata tamudyo, iti yubhata athingamo. No? Tema taku jinsi go poinu. No? Pali do la khanda go shubhavu lo. Jila. Pali do ma lare tai shubhavu lo poin tashin bim. No? Pali do la. Pali do la khanda go shubhavu. Pali do la khanda go shubhavu. Tu muyen pali go. Muyen pali le kukani ne teji lai. Ti iti
ยูปันอิติยูปันอิติยูปันนิอิติยูปัตตะตมุทโยอีกายุดีอีกายุอีพี่จองดีตัวชื่อมาละอิติยูปัตตะตมุทโยโตอิติยูปัตตะอัตถังโมอีกาประมาณเลวไปพัจจิบังก็ชื่อได้สาวเทียบจำพัจจิอีกายุดีอีกายุอีพี่จองดีอีกายุอีชูยาดีปาลิโลจารออิติยูปังอิติยูปัตตะตมุทโยอิติยูปัตตะอัตถังโมအဲ့တော့ဣတိယုပံဤကယုတ်ဒီဆိုတော့ယုတ်ဆိုတာဘယ်လောက်ရှိတယ်ဘာဒီလဲပေါ့နော်တယုတ်တရားကတအောက်ကယတယုတ်တရားကယုတ်တရားကဤမြဤမြ28ပါယုတ်တရားကဤမြ28ပါယုတ်ရဲ့တယုတ်ဤအတွက်က28ပါရှိတယ်ဤတို့ဖောက်ပြန်ခြင်းသဘောလက္ခဏာရှိ၏ဤမြ28ပါဤတို့ဖောက်ပြန်ခြင်းသဘောလက္ခဏာရှိဣတိယုပံဤကယုတ်ဒီဆိုတာဘုန်းကြီးဘယ်လိုသိရယုတ်ကဘလောက်ရှိတော့28ပါ။ဘာသဘောရှိ။ဖောက်ပြန်ခြင်းသဘောလက္ခဏာရှိတယ်။ယုတ်ကိုဆင်းခြင်းနဲ့ယုတ်ပဲခန္ဓာကိုနှလုံးသွင်းမယ်ဆိုလို့ရှိရင်ဒါယုတ်ပဲလို့သိရ။ဒါယုတ်ပဲဆိုတာဘယ်ဟာကိုပြောလို့28ပါတော့ယုတ်။ရေအတွက်တယုတ်အားဖြင့်28ပါတော့ယုတ်။သဘောတရားအားဖြင့်ဖောက်ပြန်ခြင်းသဘောလက္ခဏာ။ယုတ်ကဘာလက္ခဏာရှိတော့ဘာပြန်ကြီးသဘောလက္ခဏာနှစ်ယုတ်တရားဤဖြစ်ကြောင်းကယုတ်တရားဤဖြစ်ကြောင်းကအဝိဇ္ဇာတဏှာဝိဇ္ဇာတဏှာကံအာဟာရကံအာဟာရဖြစ်ခြင်းလက္ခဏာအဖြစ်ဖြစ်ခြင်းလက္ခဏာအဖြစ်ငါးပါးတိုက်ရှိရှိ၏ငါးပါးတိုက်ရှိရှိ၏ယုတ်တရားဤဖြစ်ကြောင်းကဤမြအဝိဇ္ဇာတဏ္ဏကံအာဟာရဖြစ်ခြင်းလက္ခဏာအဖြစ်ငါးပါးတိုင်းရှိရှိကယုတ်ကဲ့ဖြစ်လာဖို့အကြောင်းငါးချက်ယုတ်တရားဘာလို့ဖြစ်လာအကြောင်းတစ်ချက်ကအဝိဇ္ဇာအဝိဇ္ဇာရှိရင်ယုတ်တရားရှိလိမ့်အဝိဇ္ဇာမရှိရင်ယုတ်တရားမရှိအဝိဇ္ဇာသည်ဖြစ်ကြောင်းဝိဇ္ဇာတသက်ပဲလားဆိုတော့မဟုတ်သေးဒီယုတ်တရားဖြစ်လာဖို့သည်ဘာပါသေးတော့တဏ္ဏတဏ္ဏပါတယ်သုံးကံတော့ကံလည်းပါတယ်ကံပါတယ်ယုတ်တရားရဲ့ဖြစ်ကြောင်းထဲမှာဘုန်းကြီးတို့အာဟာရလည်းမกินနိုင်အာဟာရစားတော့ဝါမျိုးတဲ့အာဟာရရှိလို့ယုတ်ရှိတယ်ဖြစ်ချင်းလက္ခဏာဖြစ်ချင်းသဘောဒါလည်းယုတ်ကဖြစ်ခြင်းပဲနံပါတ်3ရေးလိုက်ယုတ်တရားဤချုပ်ကြောင်းက3ယုတ်တရားဤချုပ်ကြောင်းကယုတ်တရားဤချုပ်ကြောင်းကအဝိဇ္ဇာတဏှာကံအာဟာရဝိဇ္ဇာတဏ္ဏကံ
อาหาระชุบชินเป็ดชินลักษณะอาภิชุบชินเป็ดชินลักษณะอาภิงาบาไตสิสิอิဝိဇ္ဇတဏ္ဏကံအာဟာရတို့ဖြစ်ခြင်းကြောင့်တရားသည်ရုပ်ကဖြစ်ခြင်းဝိဇ္ဇတဏ္ဏကံအာဟာရတို့ရဲ့ချုပ်ခြင်းကြောင့်တရားသည်ရုပ်ကချုပ်ခြင်းရုပ်ကိုဆင်ញင်လို့ရှိရင်ဒီလောက်ထိကိုသိစိတ်သွားဒါတိတယုံလေးပါဘုန်းကြီးတို့ကတကယ်အခုရှုမှတ်တဲ့ခါကျတော့ခန္ဓာ၅ပါးရှုတဲ့ခါမှာဒီတရုပ်ဖြစ်တဲ့ခန္ဓာ၅ပါးကိုသိအောင်တော့လှုပ်ထားယူပက်ခန္ဓာဝေဒနာခန္ဓာတင်ညက်ခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာအဲ့ခန္ဓာကိုအကြောင်းပြုပြီးတော့ဒီခန္ဓာသည်အတ္တတရားတို့ရဲ့အာယုံဖြစ်တဲ့အတွက်ကြောင့်မို့လို့ဥပါဒဏ်နဲ့ခန္ဓာလို့ဖြစ်လာတယ်။တကယ်တရားရှုတဲ့အခါကျတော့ခန္ဓာကိုရှုရတာလားဥပါဒဏ်နဲ့ခန္ဓာကိုရှုရ။အဲ့ဥပါဒဏ်ရဲ့ကျင်လေကျဆားရာအတ္တတရားရဲ့အာယုံဖြစ်ရကိုရှုရ။အသေးစိတ်ရှုခြင်းရဲ့ယုတ်ဆိုတာကိုသိရမယ်ယုတ်ကဲ့ဖြစ်ကြောင်းကိုသိရမယ်ယုတ်ကဲ့ချုပ်ကြောင်းသိရမယ်အဲ့လိုပဲဝေဒနာဆိုတာကိုလည်းသိရမယ်ဝေဒနာရဲ့ဖြစ်ကြောင်းဝေဒနာရဲ့ချုပ်ကြောင်းတင်ညာဆိုတာကိုလည်းသိရမယ်တင်ညာရဲ့ဖြစ်ကြောင်းတင်ညာရဲ့ချုပ်ကြောင်းသင်္ခါရဆိုတာကိုသိရမယ်သင်္ခါရရဲ့ဖြစ်ကြောင်းသင်္ခါရရဲ့ချုပ်ကြောင်းသိရမယ်ဝိညာဉ်ဆိုတာကိုသိရမယ်ဝိညာဉ်ရဲ့ဖြစ်ကြောင်းဝိညာဉ်ရဲ့ချုပ်ကြောင်းတွေကိုသိရမယ်เนาะအောက်ကနည်းနည်းဆက်ရေးလိုက်ဝေဒနာဤဖြစ်ကြောင်းချုပ်ကြောင်းမှာဝေဒနာဤဖြစ်ကြောင်းချုပ်ကြောင်းမှာအဝိဇ္ဇာတဏ္ဏကံဖတ်တဝိဇ္ဇာတဏ္ဏကံဖတ်တဖြစ်ချင်းချုပ်ချင်းတို့ပင်ဖြစ်သည်တော့အပေါ်အသိပြီးသားဆိုတော့အသိစိတ်မရတော့ဝိဇ္ဇာတဏ္ဏကံဖတ်တတို့ရဲ့ဖြစ်ချင်းသည်ဖြစ်ကြောင်းဝိဇ္ဇာတဏ္ဏကံဖတ္တတို့ရဲ့ချုပ်ခြင်းသည်ချုပ်ကြောင်းသင်္ခါရတင်ညာနဲ့သင်္ခါရတို့ဤနောက်တစ်ကြောင်းတော့တင်ညာနဲ့သင်္ခါရတို့ဤဖြစ်ကြောင်းချုပ်ကြောင်းသည်လေဖြစ်ကြောင်းချုပ်ကြောင်းသည်လေဝေဒနာနှစ်တူသည်တဘောကဝေဒနာသင်ညာသင်္ခါရဒီသုံးမျိုးစလုံးသည်ဖြစ်ကြောင်းတူတယ်ချုပ်ကြောင်းတူတယ်တို့ရဲ့ဖြစ်ကြောင်းကဘာလို့ဝိဇ္ဇာတဏ္ဏကံဖတ္တဖြစ်ကြောင်းချုပ်ကြောင်းကဝိဇ္ဇာတဏ္ဏကံဖတ္တရဲ့ချုပ်ကြောင်းเนาะချုံလိုက်တယ်တတ်နိုင်တော့ကျင်းတော့ချုံတာပြီနောက်ဆုံးတစ်ခုရေးလိုက်ဝိညာဉ်ဤဖြစ်ကြောင်းမှာဝိညာဉ်ဤဖြစ်ကြောင်းမှာအဝိဇ္ဇာတဏ္ဏကံနာယုတ်ဖြစ်ခြင်းချုပ်ခြင်းတို့ပင်ဖြစ်သည်ဖြစ်ကြောင်းမှာမဟုတ်ဖြစ်ကြောင်းနှစ်ချုပ်ကြောင်းမှာလို့တခါလေးရေးလိုက်နော်ဝိညာဉ်ဤဖြစ်ကြောင်းနှစ်ချုပ်ကြောင်းမှာဝိညာဉ်ဤဖြစ်ကြောင်းနှစ်ချုပ်ကြောင်းမှာဝိဇ္ဇာတဏ္ဏကံနာယုတ်တို့ဤဖြစ်ကြောင်းနှစ်ဖြစ်ခြင်းနှစ်ချုပ်ခြင်းတို့ပဲဖြစ်သည်နာမရူပပစ္စယသလယနာသလယနာပစ္စယအတော့စသည်ဖြစ်ပေါ့ပြိဿသမုပ္ပါဒ်ကိုအခြေခံပြီးတော့ပြန်သွားတာဒီခန္ဓာခန္ဓာကိုရှုပုံ
ခန္ဓာကိုရှုပါရင်ဤခန္ဓာသည်နောက်ဆုံးပြောကြဆိုဆိုလို့ရှိရင်ခန္ဓာရဲ့သဘောကဘာရှိလို့ဆင်းရဲခြင်းသဘောရှိတယ်လို့မြင်ဖို့เนาะယူပက်ခန္ဓာဝေနက်ခန္ဓာသင်ညက်ခန္ဓာသင်္ခါရခန္ဓာအားလုံးသည်ဘာသဘောရှိလို့ဆင်းရဲခြင်းသဘောရှိဒီဥပမာဒီနဲ့ကတော့အမျိုးမျိုးပေါ့ဥမာတော်မှာတန်လျက်ကိုင်တဲ့ဥမာတို့ဆေးရုံတက်တဲ့ဥမာတို့စသဖြင့်ဥပမာဥပမေယတွေဝိသုဒ္ဓိမတ်မှာလည်းပြတိကကြောင်မှာလည်းပြလိုက်မယ်အမှန်ဘုရားတို့ကလူရင်းလေးကိုမှတ်တာဒါကယုတ်ဒါယုတ်ဖြစ်ကြောင်းဒါယုတ်ချုပ်ကြောင်းဒါကဝေဒနာဝေဒနာဆိုလို့ရှိရင်လည်းဒါဒုက္ခဝေဒနာဒုက္ခဝေဒနာဥပေက္ခဝေဒနာသောမနတဝေဒနာသောမနတဝေဒနာတို့ရဲ့ဖြစ်ကြောင်းကဘာတော့ဝိဇာတဏကံအဟကံအဟာရဝိဇာတနာကံဖတ်တာဖြစ်ကြောင်းနဲ့ချုပ်ကြောင်းတို့လေးတရားတင်ညာဆိုလို့ရှိရင်လည်းဘာကြောင့်ဖြစ်တယ်ဘာကြောင့်ချုပ်တယ်သင်္ခါရဘာကြောင့်ဖြစ်တယ်ဘာကြောင့်ချုပ်တယ်ဖြစ်ကြောင်းနဲ့ချုပ်ကြောင်းဆင်ခြင်လို့ရှိရင်ဒါရပြီပေါ့เนาะခန္ဓာ၅ပါးရှုပွားဖို့ခန္ဓာ၅ပါးရှုပွားမှုပြီးရင်ခဏမနက်ကပြေးလာတဲ့မိကွန်းလေးတွေဘုရင်ဖြည့်ပေးလိုက်မယ်အခုတနင်္ဂနွေနောက်ကျန်တဲ့တနင်္ဂနွေကိုမိကွန်းမဖြည့်လိုက်တော့လက်ဖြင့်ငါဓမ္မနုပသနာရှုပွားနေဆက်သွားကျန်လေမိကွန်းတွေပြရပအိုင်ပက်ထမှာနေတယ်။အိုင်ပက်နဲ့ညှက်ထားတယ စင်တိုင်းပေါ့နော်ဘုရားရှင်မှာထပ်ထားတဲ့စင်တိုင်းပဲမိကောတကူကနိဗ္ဗာန်ဆိုတာဒုက္ခမရှိဒုက္ခတတ္တသာရှိသည်ဟုမှတ်သားဖို့ပါသည်တဲ့ထိုဒုက္ခကိုနာယုတ်မရှိသောနိဗ္ဗာန်တွင်မြည်သောခံစားပြီးသိနိုင်ပါသလဲเนาะသူမေးတဲ့မိကောင်ကသူသဘောပေါက်ထားတာနိဗ္ဗာန်မှာမာမရှိတော့ဒုက္ခမရှိပါရှိဒုက္ခရှိအဲ့မှာဒုက္ခဆိုတာချမ်းသာဒုက္ခဆိုတာဆင်းရဲထိုဒုက္ခကိုနာယုတ်မရှိသောနိဗ္ဗာန်တွင်မြည်သောခံစားပြီးသိနိုင်တယ်လေအမှန်ဘုန်းကြီးတို့သဘောပေါက်မှာနိဗ္ဗာန်ဆိုတာနန္တရားယုတ်တရားတို့ရဲ့ချုပ်ချင်းဆိုတာကိုမေ့လို့မရနန္တရားယုတ်တရားတွေချုပ်ဆုံးသွားခြင်းကိုပဲဘာခေါ်တော့နိဗ္ဗာန်နန္တရားလည်းမရှိဘူးယုတ်တရားလည်းမရှိဘူးဆိုတော့ခံစားသူရှိအောင်မလားခံစားသူဆိုတာလည်းမရှိတော့ခံစားခြင်းဆိုတာကိုရှိသေးရလားအမှဓမ္မသဘောပေါက်တဲ့နေထားပါလေဆိုလို့ရှိရင်ဒုက္ခရှိတယ်ဆိုတော့ဒီခံစားမှုဒုက္ခဝေဒနာကိုဆိုမေးခြင်းကိုရှင်မေးခြင်းတာဘယ်သူခံစားလဲပေါ့ဘယ်လိုခံစားမလဲပေါ့ဘယ်သူခံစားလဲဆိုတာကိုရှိသေးရလားဘယ်သူခံစားမလဲဆိုတာကိုရှိသေးရလားမရှိဘူးเนาะဒီမှာပြောတဲ့ဒုက္ခဆိုတာကဒုက္ခမရှိလို့ဒါလည်းဟင်ဒုက္ခလို့ပြောလိုက်တာအခုဘုန်းကြီးတို့ပြောတဲ့အခါမှာဒီနေရာပူလားအေးလားလို့မေးရင်ဘယ်လိုပြောပူရင်ပူတယ်မပူရင်မပူရင်အေးတယ်လို့ပြောမှာနော်အေးရင်အေးတယ်လို့ပြောမှာမအေးရင်ပူတယ်လို့ပြောမှာနိဗ္ဗာန်ကလည်းဒီတိုင်းပဲဒုက္ခမရှိလို့သာလျင်ဘာလို့ပြောလိုက်ချမ်းသာလို့ပြောလိုက်တယ်
Balu chanal, toka, machide, doja molo, chananida. Pamashilo, doka machine, nan yo dea, machilo go, doka machine. Nadia yo dea she de in bashi. Shioma, Nadia yo dea she de in doka shioma. Kana she, doka shioma. Kanzamu she in le bashioma. Doka shioma. Akua, nan yo dea le machine, kanzamule. မရှိဘူးအလုံးချုပ်ငြိမ်းသွားလို့တာလေချမ်းသာလို့ပြောတဲ့တကြဘလို့ခံစားပြီးတော့တိမလဲဆိုတာမေးစရာမလိုတော့เนาะခံစားစရာလဲမလိုတော့သိစရာလဲမလိုတော့เนาะချုပ်ငြိမ်းခြင်းဒီတာလေနိဗ္ဗာန်လို့ဒီလိုလေးမှတ်ထားလိုက်ဘာငြိမ်းသွားတာနာယုတ်တရားတို့အပိတိုင်းချုပ်ငြိမ်းသွားတာနိဗ္ဗာန်ဥခြင်းလို့ခေါ်တဲ့ဒုက္ခ နာခြင်းလို့ခေါ်တယ်ဒုက္ခတည်ခြင်းလို့ခေါ်တယ်ဒုက္ခကင်းသွားတာကိုပဲပါခေါ်တော့နိဗ္ဗာန်ချမ်းသာလို့ပြောတယ်လို့အဲ့လိုလေးမှတ်ပါเนาะနောက်မိကုန်တစ်ခုကတပည့်တော်တိလို့ဒီမှာဣတိပဋ္ဌာန်၄ပါးကိုတလှည့်စီထင်ရှားသောအာယုံကိုမှတ်လို့ရပါသလားတဲ့အာနာပါနပိုင်းမှတ်နေရင်ဖြစ်ဝေဒနာပိုင်းပြောင်းမှတ် ဒီရပုပ်ပိုင်းပြောင်းမှတ်ခြင်းဖြစ်အထုတ်လို့ရပါသလားရှင်ဖျားတော့ဘုန်းကြီးတို့စာသင်တော့ဒါဒီပိုင်းဒီပိုင်းဒီပိုင်းလို့လို့သင်ပြရအောင်စာသဘောမျိုးနဲ့ဒီဖျားဟောတဲ့အခါမှာစနစ်တကျစစ်စတမက်တစ်ဖြစ်အောင်လို့ဒီပိုင်းကဒီလိုရှိတယ်ဒီပိုင်းကဒီလိုရှိတယ်ဒီလိုသင်တာခန္ဓာမှာဖြစ်တဲ့သဘောကတော့ဖြစ်အဲ့လိုစနစ်တကျစီစဉ်တကျဖြစ်ချင်မှဖြစ်မယ်ပေါ့နော် ခန္ဓာမှာဘုရင်တို့သူအလင်းတင့်တယ်လို့ဖြစ်ချင်းတယ်လို့ဖြစ်မယ်လို့သာမှတ်ထားနော်ခန္ဓာဖြစ်နေတဲ့သဘောကကိုယ်ဆွဲပြီးတဲ့ပလန်တိုင်းဖြစ်နေတာမဟုတ်သူဖြစ်ချင်တဲ့အတိုင်းဖြစ်နေတာသူဖြစ်ချင်တဲ့အတိုင်းဖြစ်နေတာဆိုတဲ့အတွက်တော့ဘယ်အပိုင်းကိုမှတ်မယ်ဘယ်လိုမှတ်မယ်ဆိုတာကိုတိတိကျကျသတ်မှတ်ထားစရာမလိုနော် เวทนาบိုင်းကတိတံလာလို့ရှိရင်เวทนาบိုင်းမှာဣရိယာပုတ်နေထားကိုရှုမှတ်လို့သင်ပြရင်ဣရိယာပုတ်နေထားကိုမှတ်အမှန်ဒီတရားမှတ်တဲ့သဘောကဘာကိုမှတ်နေတာလဲဆိုလို့ရှိရင်ယုတ်နံဓမ္မမှတ်ခြင်းပဲယုတ်တရားနဲ့တရားယုတ်နံဓမ္မကိုမှတ်နေခြင်းကြောင့်ယုတ်ထင်ရှားရင်ယုတ်ကိုမှတ်နံထင်ရှားရင်နံကိုမှတ်နော် အနာပါနပိုင်းမှာလည်းပဲဘယ်သဘောတရားထင်ရှားလဲပေါ့ဝင်လေနဲ့ထွက်လေနှမျိုးရှိဝင်လေနဲ့ထွက်လေတောင်မှတခါတရံမတူညီဘူးတခါတရံကြလို့ရှိရင်ဝင်လေကသိတာထင်ရှားတယ်တခါတရံမှာထွက်လေကသိတာထင်ရှားတယ်ရှုသွင်းတဲ့အချိန်မှာထင်ရှားတာရှိတယ်ပြန်ထုတ်တဲ့အချိန်ကြတော့မှထင်ရှားတာရှိအဲ့ဒီတော့ဘုန်းကြီးတို့ကသူ့စနစ်တကျဘလို့ပြီးဘလို့မှတ်မယ် ဘာပြီးဘာမှတ်မယ်လို့အဲ့လိုမထားဘဲနဲ့ဘလို့သဘောထားရင်ကောင်းမလဲဆိုတော့ထင်ရှားရာကိုမှတ်မယ်တိတာထင်ရှားလာတဲ့အချိန်ခါမှာတိတာထင်ရှားလာတဲ့သဘောတရားကိုမှတ်လိုက်မယ်လို့အဲ့လိုလေအရင်ပြုတ်မှတ်တာကောင်းဆုံးပဲเนาะဘယ်အပိုင်းခန်းနဲ့ဒီလိုရွေးပြီးတော့မှတ်ဖို့မဟုတ်နောက်တစ်ခုတပြည့်တော်သိလို့ဒီမှာတဲ့မျက်စိမိတ်ထားတော့ခါ အဝါအစိမ့်အပြာစသည့်အလင်းရောင်များမြင်ရပါတယ်တဲ့ထိုအရောင်များကိုလိုက်မှတ်ဖို့လိုမလားလို့သိကျင်ပါတယ်အဲ့ဒါဘုရင်တို့ဘာမှတလဲဆိုတဲ့ပုံမှာမူတည်လိုက်မျက်စိမိတ်ထားတဲ့အချိန်မှာကာလာမြင်နေတယ်လို့ဝါစိမ့်အနီတွေဖြစ်တယ်လို့ဆိုတာဒါတကယ်အရှုခံဟုတ်ခြင်းမလဲဟုတ်ဘုဘုတော်က မထင်မရှားလည်းဖြစ်ခြင်းဖြစ်တယ်ဗောခွေးတို့မျက်စိထဲမှာစိတ်နေတယ်လို့ပြနေတယ်လို့မျိုးဖြစ်တယ်ဒါတွေကဘာကိုမှတ်တယ်လဲဘာကိုရှုခံထားတယ်လဲဆိုတာကိုအဓိကထားတော့ဝါစိနေပြတို့ဘာလို့ဒါလို့ကြည့်မဲ့အစားကိုရှုခံထားတာကိုကိုတင်လိုက်တဲ့ရှုခံသဘောဝမှာကာယဝေဒနာစိတ်ဓာတ်ဓမ္မရှုခံထားမဲ့သဘောတရားဘယ်နှခုလေးမျိုးရှိတယ်ကာယ ဝေဒနာစိတ်ဓာတ်ဓမ္မကိုကိုရှုတယ်
ိတ်ကိုရှုတယ်ကြံတဲ့သဘောတရားတွေကိုရှုတယ်ကိုယ်ကိုရှုတဲ့ဆိုတဲ့ပိုင်းခန်းမှာလည်းပဲဒီကာယဆိုတဲ့ပိုင်းမှာလည်းဘယ်နှမျိုးဆိုတာတော့ပြောပြီးသားဝေဒနာဆိုတဲ့နေရာမှာလည်းပဲဝေဒနာ3ပါးဝေဒနာ5ပါးဝေဒနာ18ပါးစသည်ဖြင့်သူတို့ဝိညာဉ်တို့လိလာပြီးသားเนาะစိတ်ဆိုတဲ့နေရာမှာလည်းပဲစိတ်16မျိုးပြောပြီးသားခုဓမ္မနုပသနာပိုင်းခန်းတော့မပြီးသေးဘူးပေါ့ခန္ဓာပိုင်းရှိမယ်အာယနာပိုင်းရှိမယ်နိဝရဏပိုင်းရှိမယ်စသည်ဖြင့်သစ္စာပိုင်းဘောဇဉ်ပိုင်းတို့အပိုင်းခန်းလိုက်သွားမှာဆိုတော့အရှုခံကဘာထားမလဲပေါ့ရှုခံဘယ်ရှုခံကိုဖြစ်မလဲကဝစိတ်အနီဆိုတာကဒီကာလာပဲရှိသေးဒီကာလာသည်ဘယ်ရှုခံထဲမှာအကျုံးဝင်တယ်လေဘုန်းကြီးတို့ရှုနေတာသည်တမထရှုနေတာလားဝိပဿနာကိုဦးစားပေးရှုနေတာလားပေါ့ဝိပဿနာအပိုင်းကိုသွားမယ်ဆိုလို့ရှိရင်မာသတိပဋ္ဌာန်တော့သုတ်တန်တိုင်းသွားတမထအပိုင်းကိုသွားမယ်ဆိုလို့ရှိရင်တော့ခဏအစိမ့်တို့ညီတို့ဝါတို့ကာလာပေါင်းစုံကိုရှုတာမျိုးလေရှိတယ်ဒါတမထရှုတဲ့စိမ့်ညီဝါဒါမျိုးရှုတဲ့အခါမှာလေမျက်စိဖိတ်ရှုရတာမျိုးမဟုတ်မျက်စိဖွင့်ပြီးတော့မအဖြူဆိုလို့ရှိရင်လည်းဖြူရောင်ကတိုင်းဝန်းအနီဆိုလို့ရှိရင်လည်းနီရောင်ကတိုင်းဝန်းတို့ဖန်တီးပြီးတော့ရှုတာမျိုးမှာတမထဖြစ်တယ်အခုမျက်စိမိတ်လိုက်တဲ့အခါမြင်ရတဲ့အယောင်အဆင်းဆိုတာဝိုးတဝါထင်အောင်ထင်မှစိတ်ထင်အယောင်ဖြစ်တော့သူ့အရှုခံမထားတာကောင်းတယ်သူ့အရှုခံမထားနဲ့သူမြင်နေရတာဘုရင်တို့တကယ်ရှုရမှာဘာရှုရမှာကိုယ်မှာဖြစ်တာနဲ့စိတ်မှာဖြစ်တာဒီနှမျိုးဥသာပြီးရှုရမှာအရှုခံတွေကိုပေါင်းချုံလိုက်တဲ့အခါမှာကိုယ်မှာဖြစ်တဲ့ရှုခံနဲ့စိတ်မှာဖြစ်တဲ့ရှုခံဒီနှစ်ခုပဲကိုယ်မှာဖြစ်တဲ့ရှုခံကရုပ်တရားထဲမှာကျုံးဝင်မယ်။စိတ်မှာဖြစ်တဲ့ရှုခံကနာမ်တရားထဲမှာကျုံးဝင်မယ်။ရုပ်ကိုရှုမလားနာမ်ကိုရှုမလားပေါ့။တော့မျက်စိမှိတ်ထားတယ်ဆိုတာကဒီရုပ်တရားနာမ်တရားတွေကိုရှုတဲ့အချိန်ခါမှာထင်ရှားအောင်သိအောင်မျက်စိမှိတ်တဲ့အချိန်မြင်ရတာကိုရှုဖို့မဟုတ်မျက်စိမှိတ်တဲ့သဘောအပါတော့ဒီခန္ဓာကိုယ်မှာသိတာထင်ရှားတာကိုရှင်းရှင်းလင်းလင်းအယုံပြနိုင်ဖို့တော့စိတ်မှာဖြစ်ပေါ်ထင်ရှားတာကိုတိတိတသာအယုံပြနိုင်ဖို့ဒါပဲသွားမျက်စိမိတ်တာဒီမျက်စိမိတ်ပြီးတော့မြင်တာကြည့်ဖို့မဟုတ်ဘူးရှုမှတ်မဲ့ရှုခံတရားတိတာထင်ရှားအောင်နှလုံးသွင်းဖို့လို့သဘောထားပြီးတော့ကိုယ်မှာထင်ရှားရင်ရုပ်တရားစိတ်မှာထင်ရှားရင်နာမ်တရားလို့အဲ့လိုသဘောထားပြီးတော့ရှုပါဘူးเนาะနောက်မိကွန်တစ်ခုကတပည့်တော်တရားထိုင်စဉ်အာယုန်တစ်ခုသို့ရောက်သွားပါသည်တဲ့အဲ့ဒီအာယုန်နောက်ကိုအဲ့ဒီအာယုန်နောက်ကိုတိတယ်ဆိုတဲ့အသည့်နဲ့ပြောက်ွယ်သွားတဲ့အထိတိပါသလားချက်ချင်းအာယုန်ကိုဖျက်ချလိုက်ရမှာပါလားဖရာတဲ့တဘောကသူမေးကျင်တာအာယုန်တစ်ခုနောက်ကိုရောက်သွားတဲ့အခါဒီအာယုံကိုဆက်လိုက်ရမလားဖြတ်လိုက်ရမလားလို့မေးတာရှုနေရင်တခြားအာယုံပေါ်လာတယ်ပေါ့ဒါဘုရင်တို့ဖြစ်တတ်တဲ့သဘောပဲကိုရှုနေတာရှုခံထားတာအာယုံတစ်ခုအာယုံထားတဲ့ရှုခံကိုရှုနေရင်တခြားအာယုံတစ်ခုဝင်လာတယ်သဘောကအာယုံပြောင်းသွားတယ်ဘာပြောင်းသွားလဲကပြောင်းသွားတဲ့အာယုံအစ်စ်နောက်ကိုလိုက်ရမလားဒါမှမဟုတ်အဟောင်းကိုပဲဆက်မှတ်ရမလားလို့မေးကျင်တဲ့သဘောဒါကိုစိတ်အားထက်သန်သလိုရှုဖို့ပဲအာယုံအစ်စ်ဖြစ်လာလို့အာယုံအစ်စ်နောက်ကိုလိုက်ပြီးတော့ရှုကျင်လေရှုအာယုံအဟောင်းကိုဆက်ရှုကျင်တယ်ဆိုလို့ရှိရင်အာယုံဟောင်းပြန်မှတ်ပေါ်လာတဲ့အာယုံအစ်စ်ကိုအာယုံမဆိုင်နဲ့အယုံဆိုင်နဲ့ပေါ်လာတဲ့အယုံတစ်ကိုလက်ခံပြီးတော့ရှုခြင်းကတမျိုးပယ်ဖြောက်လိုက်ခြင်းကတမျိုးပေါ့နော်ပယ်ဖြောက်လိုက်ခြင်းဆိုတာအယုံယူတယ်ရှုနေတယ်ဆိုတာဘုရင်တို့ရှုနေတဲ့အချိန်ခါမှာအယုံကတစ်ခုပဲယူလို့ရအယုံမတစ်ခုစိတ်ကအယုံတစ်ခုကိုသာတစ်ချိန်မှာအယုံတစ်ခုကိုသာအယုံပြုတ်လို့ရတယ်နှလုံးသွင်းလို့ရတယ်တပြိုင်တည်းတစ်ချိန်တည်းမှာအာယုန်နှစ်ခုမယူနိုင်
မယူနိုင်တဲ့အတွက်ကြောင့်မလို့အာယုံအစ်စ်နဲ့အာယုံဟာပူရှင်းအောင်ပြောလို့ရှိရင်အရှုခံအစ်စ်နဲ့အရှုခံအဟာနှစ်ခုလုံးကရှုမယ်ဆိုလို့ရှိရင်ရှုလို့ရတယ်အရှုခံပြောင်းပြီးတော့အစ်စ်ကိုရှုခြင်းလေရှုအဟောင်းကိုဆက်ရှုခြင်းလေရှုပေါ့နော်အဟောင်းကိုရှုမယ်ဆိုလို့ရှိရင်အစ်စ်ကိုလက်မခံနဲ့အဟောင်းဆက်ရှုရင်အစ်စ်လက်ခံလို့ရမရဘူးအစ်စ်ကိုလက်ခံမယ်ဆိုလို့ရှိရင်အဟောင်းမလို့ပယ်လိုက်စွန့်လိုက်တခုပဲယူရမှာနော်အာယုနှစ်ခုတပြိုင်တည်းတော့မဖြစ်ကိုကယူရေးပေါ့ဒါကိုရဲ့ choice ပဲဘာကိုဆက်ရှုမလဲပြောင်းတာတော့ပြောင်းနေတာပဲစိတ်ကလည်းပြောင်းနေတာပဲရုပ်ကလည်းပြောင်းနေတာရှုနေရင်လည်းဘုန်းကြီးတို့စိတ်ကတခြားစိတ်ရောက်သွားတယ်တခြားတနေ့အာယုရောက်သွားတယ်အာယုတပတ်စိတ်သွားတယ်ဖြစ်တဲ့နာကအာယုန်တပတ်စိတ်မသွားအောင်တော့ထိန်းထားအာယုန်တပတ်စိတ်မသွားအောင်ထိန်းထားဘာနဲ့ထိန်းဝိရိယနော်အတ္တပိတမ္ပတ်သာနောတတိမာဒီတတိပဌာန်ရဲ့အစပိုင်းမှာပြောခဲ့ကိလေသာကိုပူပန်စေတတ်တဲ့လုံးလဝိရိယရှိရမယ်အတ္တပိတမ္ပဇ္ဇံတော့ညံပါ့မယ်တတိရှိရဒါလက်ရှိရှုနေတဲ့ရှုကအာယုမှာတတိဝိဒ္ယပညာနဲ့ရှုတယ်အဲ့ဒီလိုရှုနေရင်မှအသက်ဝင်လာတယ်အသက်ဝင်လာတယ်အသက်ဝင်လာတယ်ဆိုတော့အသက်ကိုရှုရင်ကောင်းမလားအဟောင်းကိုရှုရင်ကောင်းမလားဆိုတာကတော့ကိုယ်သဘောဘယ်တော့ဘာကိုနှစ်သက်လဲပေါ့နော်တရားအထုတ်တယ်ဆိုတာချုပ်ကြိုင်ပြီးတော့ချုပ်ချေပြီးတော့ထားတာမျိုးမဟုတ်လွတ်လပ်စွာရှုလို့ရတယ်။ကြည့်အသက်ကိုရှုရင်တရားဖြစ်တာပဲအဟောင်းဆက်ရှုလည်းတရားဖြစ်တာပဲ။ဘယ်ဟာကိုယ့်အတွက်ဆင်ပြေမလဲ။ကောင်းတာကတော့အဟောင်းကပိုဆင်ပြေလိမ့်မယ်ထင်တယ်။တော့အာယုံအသက်အသက်ကိုလိုက်နေလို့ရှိရင်အသက်အသက်အာယုံကဆုံးမခုဝင်လာနောက်တစ်ခါဝင်လာနောက်တစ်မျိုးဝင်လာတော်တော်ခက်နကိုထိမ့်သိမ့်ထားပြီးသားစောက်ရှောက်ထားပြီးသားဖြစ်တဲ့အာယုံဟောင်းကထိမ့်လို့ပိုလွယ်လိမ့်ဒီမှာသမာဓိဖြစ်ဖို့ဒီပေါ်မှာစူးစိုက်ဖို့ဒီမှာဝိရိယထားဖို့ပိုလွယ်လိမ့်အဲ့တော့မလုပ်တာကောင်းတော့အာယုံအစ်စ်နောက်မလိုက်ဘဲနဲ့အဟောင်းကိုသာကြိုးစားရှူးလို့ဒီမိကောမှာဘုရားဒါအကြံပြုတယ်ပေါ့နော်ဝင်လာတဲ့အာယုံကိုချက်ချင်းဖြစ်လိုက်တာကကောင်းတယ်ဘယ်လိုလုပ်ချက်ချင်းဖြစ်လိုက်အာယုံမဆိုင်နဲ့တော့ငကုမူလရှုမှတ်နေတာကိုသာနှလုံးသွင်းနောက်မေဂောတကူကအရှင်ဖုရားတရားအထုတ်ရာတွင်တတိပဋ္ဌာန်၄မျိုးအားတစ်မျိုးချင်းစီသာအာယုထာရှုပွားသင့်တယ်ကိုမှတ်သားမိလိုက်ပါသည်ဖုရားတဲ့ကာယဝေဒနာစိတ်တဓမ္မတို့ကိုတစ်ခုခုမှမိမိမှတ်နိုင်ဖြစ်မှတ်နိုင်သည့်ဤဖြစ်အထောက်အကမျိုးဆိုလိုပါသလားတဲ့ဘုရားတဲ့ဒါတစ်ခုခုဆိုတာကိုနှစ်သက်ရာအထောက်လို့ပြောတာနော်ကတတိပဌံ၄မျိုးကာယဝေဒနာစိတ်တဓမ္မဘယ်နည်းနဲ့သွားမယ်လို့မဟုတ်ဘယ်နည်းနဲ့သွားလို့เนาะဒီလိုတနည်းတနည်းတော့ယူရမယ်ပေါ့ကာယ ानु ပတနာတတိပဌံဒါနဲ့ကျင့်ပြီးတော့တရားရသွားသူတွေလည်းရှိဝေဒနာ ानु ပတနာနည်းနဲ့ကျင့်ကြအားထုတ်လို့ရသူတွေရှိတယ်စိတ်တ ानु ပတနာနည်းနဲ့ကျင့်လို့တရားရသူတွေရှိတယ်ဓမ္မ ानु ပတနာနည်းနဲ့ရှုလို့ရသူတွေရှိတယ်အဲ့မှာနှစ်သက်ရာနီလန်းကိုသွားကိုနဲ့ဘာဆင်ပြေသလဲဆိုတော့ဆင်ပြေရာကိုသွားပေါ့နော်ကိုကကိုနဲ့ဘောရင်တော်ပြိတိုက်ကိုညံနဲ့နော်ကိုရဲ့နှလုံးသွင်းနဲ့ကိုရဲ့ကျမ်းမာရေးနဲ့တနည်းပြောလို့ရှိရင်ကိုရဲ့တဒါစသည်တို့နဲ့ချိန်ဆပြီးတော့ဘယ်ဟာကန့်ညင်မယ်ဘယ်ဟာဆင်ပြေမလဲတို့လေးသွားလိုက်ကာယ ानु ပတနာ6မျိုးရှိရမှာ
Mido Sasa Shuma Migo, Machima Limpian, Tama Yi, Shimbi Vapiade Sasa Bido, Shubo Moho, not the Chomua, but you know, Kaya Nubadana Drivitama, Kaya Chomulu Yagi, Tika Anabana Kaya, Nigga, the D Tamazinya, Doma, Idia, Bata, Lea. Lea Padan Trump Lelo for you, not on you. Eh? Padigula, Mandadigara, nga. Dadu, Mandadigara, chow. Ba? Chow. Get the up your dama, Bibi Dadali. Chow. Nawa Tiwati Kaya Sasabu Mono Chamu Biad had Kaya Banamu Shida Lubia Chamu Kaya Nubatana Drivitama D Chamu Shida Lubiada D Chamu Takune Takune Let's Sabido Mabu Mo Tiga Tiga Anabana Shujin Shu Anabana Shu Bidole Nima Yalu Yadi Idiya Bogo Shu in eh? Liang Dan Yatwa Ti De Gede Ni De Ni No Tuan Ni Jin Yan Ni Jin Liang Ni Jin Sati Phi Di Chi Ni Ma Ayu Sai Shu Le Ya Tadi Tam Sin Tha Bi Do Shu Tua Le Ya Ya Tuan De Ni Shu Tua Me Ni Go Da Biu Biu Da Di Da Kune Da Kune San Nui Bi Do Tua Bo Mo Ho No Lien Tien De Lo Po Yin Do Ba Ni Ne Tua Jin De Le Kwa Ni De Mi A Tua Chong Lai Lo Xin Tadi Bi Tan Limu Choyin Limu Kaya Nubatanama Banamu Kaya Nubatanama Chamu Pitwa Sita Nubatanama Banamu Say Sachamu Widena Nubatanama Namu No Dad Dilu Dwama Dilu Shua Melu Jim Yara Tibo Mama You are ready Tata Bido Quibiam A Golo Boyno Let's set up Bido The Need of Yam Yam Bomum Ho Qua Quetonia Di ni lian di lian dua li di lian dua li dia ni le, terlu jin lu ya, terlu ni lian li dia ni terlu ni lian li dia ni le, atau lu ya ni sudah li tiang lu, cium itu yang tua ni lah, no, u aido belum mam le sudah, cium itu siapa, belu sesa belu mam le sudah, mas sesa ni lu we, orang biasa mana, no, siapa nama, lai belu mas apa ni, no, cuma yang ni deh, mungkin tu kuat, tanya tanya tu. Nājīn pūkū ubekā pīyū yī Līvēn lītvēt nādī bhyākūtā āyū pīyū yī Tati lūmatvā āo jūzā māyū tīmā Māngā mātālā Āyū sāyīnī tī jāmā āyū mīyāsvā lūmyāk dvābātī pīyā Tāpītā mā ātūmūtī Māngā mātālā lūātī mīyāsīvā tāmā yī Tengjia piyata bebo tamma mati piyare. Najimu go ubekha piyue liwen li tuet nati piyakota ayum piyu. Tari lomadao choza shumate sura. Tu yira na. Vaino prita yi. Bhani go piyona. Anna bana ni. Anna bana ni ne shute. Anna bana ni ne shute kama. Tu ma bache ne lo. Najin kai khemu vede na pshite. Wajan bole ciuman, nani lo poin begit. Pipo ni de wajan aku, tika daya sunila dani. No pipo de wajan aku, tima kanai de soma. Adi wajan aku, mi biao, pipe, kua pi lai dia, ayong biao lai dia, dani, nani sih, nani sih lo. Tua, ubekah piu dah di sura, wujudna u balu thar, khwarar, khwarar itu tua, nara jine kai dekere sura khanzamu dehu, ayam saido, tama ayam sai, nadi biya mabe, ayam piu, lom tua, cuza biro, tadi kap biro, mati, mana sura, mana lebo, no, ayam sai ti jama, ayam miaswa,
လွတ်မြောက်သွားပါသည်ဖျားတဲ့အာယုန်တွေဘာဖြစ်သွားလဲလွတ်သွားတယ်အာယုန်ဆိုင်နေတဲ့ဈာတဲ့ရတော့အာယုန်တွေလွတ်သွားတယ်ဒါဒီလိုပဲအာယုန်ဆိုင်နေတဲ့ဈာတဲ့ကနေရှုမှတ်နေတဲ့ဈာတဲ့ကနေပြီးတော့တခြားကိုအာယုန်ရောက်သွားတာနဲ့တပြိုင်နက်အာယုန်ကလွတ်သွားတာအာယုန်လွတ်သွားတယ်ဆိုတာဘာလို့တတိလွတ်သွားတာအာယုန်လွတ်တယ်ဆိုတဲ့သဘောကဘာလွတ်တာတတိလွတ်သွားတယ်တတိလွတ်သွားရင်ဒီဘက်ကရှုနေတဲ့တရားအာယုန်ရှိသေးလားမရှိတော့เนาะတခြားဘက်ကိုအာယုန်ရောက်သွားတယ်အာယုန်ဆိုင်နေတဲ့ဈာန်နဲ့အာယုန်လွတ်သွားတယ်အဲ့လိုဆိုလို့ရှိရင်ဘာများလုံးရပါမလဲဆိုတော့ဘာလုံးရမှာတတိပို့ထားလိုက်เนาะတရားကျင့်တဲ့အချိန်မှာအာယုန်လွတ်သွားတယ်စိတ်လွတ်သွားတယ်တခြားကိုအာယုန်ရောက်သွားတယ်ဆိုလို့ရှိရင်ဘာလုံးရမှာတတိပို့ထားပြီးတော့ကျင့်ရတတိပို့ထားတတိနဲ့ဆင်ခြင်တတိနဲ့ပွားများပြီးတော့ကျင့်ကြံလို့ရှိရင်မရဘူးလားရတယ်လို့เนาะအဲ့လိုလေးနှလုံးသွင်းပါနောက်တစ်ခုပဲရှိတယ်မိမိရဲ့ရုပ်ပေါင်းကာယ ानु ပတ္တနာကိုဆင်ခြင်ရတဲ့နဲ့မိမိရုပ်ပေါင်းသူတစ်ပါးဤရုပ်ပေါင်းမိမိသူတစ်ပါးဤရုပ်ပေါင်းကိုရှုရမည်ဟုဖော်ပြထားရတဲ့သူတစ်ပါးဤရုပ်ပေါင်းကိုရှုမှတ်သည်ကိုမရှင်းလင်းပါဒါခုနတည်းတုန်းကလည်းဘုရင်ထည့်ပြီးတော့ပြောသွားပြီเนาะမိမိရဲ့ရုပ်ရှုရသလိုသူတစ်ပါးတို့ရဲ့ရုပ်ကိုရှုတယ်သူတစ်ပါးရဲ့ရုပ်ကိုရှုတယ်ဆိုတာဘာနဲ့တူလဲဆိုလို့ရှိရင်ဟိုမှာခေမာမိဖုရားတရားရပုံခေမာမိဖုရားအလှမှန်တက်သူနိုင်ငံမှာသူအချိုးဆုံးအလှဆုံးမြတ်စွာဘုရားကခန္ဓာရဲ့အပြစ်ကိုဟောတယ်။တာယာဇီယာနှက်သက်ဇီယာသဘောမကျဇီယာတွေဟောတယ်လို့ကြားဘူးတဲ့အခါမှာခင်မဘုရားသပိတ်မှောက်ထားတယ်ကြောက်မသွား။သူမင်းကြီးဘယင်ဗိမိတာရမိဘရားကြောင်းရောက်စီခြင်းလို့အနုပညာရှင်တွေကူညီတောင်းတော့ဒီခေတ်လို့ပေါ့လူပညာရှင်တွေကတချင်းတွေပါလေစက်ပြီးတော့လူကြားတဲ့ရအောင်လုပ်သလိုအဲ့တော့ကဒါဗိမိတာရမင်းသုံးခဲ့တဲ့နည်းပဲလူပညာရှင်တွေကိုကူညီတောင်းဖရာသရေသုံးတဲ့ဝေလူအောင်ကြောင်းတော့ဘလောက်သားရတယ်ဆိုတာကိုကြပြာရေးခိုင်းစာရေးခိုင်းတချင်းရေးခိုင်းဆိုခိုင်းအဲ့ဒီခိတတန်တွေတချင်းတန်တွေကြားတော့ခင်မမီဗျာကြောင်းသွားဖို့စိတ်ဝင်စားတယ်သူကြားတာကမြတ်စွာဘုရားအလှပကိုပြစ်ပယ်တယ်အလှပကိုတမိုးမထောင်မြတ်စွာဘုရားအတုပယွန်စရာယွန်စရာလို့ပြောလေဟောလေရှိတယ်ဆိုတော့ဒါကိုသူကလက်မခံနိုင်လို့ကြောင်းမသွားတာသူအကြိုက်တချင်းနေကြပြာတွေနဲ့ကျောင်းတော်ကြီးရဲ့တာယာဘုံလှပဘုံပန်းနေပွင့်နေဘုံအပင်နေမျိုးစုံရှိဘုံဒါတွေကြားတဲ့အခါမှာဖះမရှိတဲ့အချိန်ဘာလို့တိတ်တိတ်လေးခိုးပြီးတော့ကြောင်းသွားတယ်။ဒါပေမဲ့မြတ်စွာဘုရားဒီနေ့ခင်မာရောက်လာမယ်ဆိုတာသိတော့ကြောင်းမှာဆွန့်ကမထွက်ပဲနေစောင့်။နော်။ဘုရားရှင်ကရှိ။ဘုရားတရေသုံးတဲ့ကြောင်းဘယ်နာလေးလို့မေးပြီးတော့ကြောင်းဘုရားမရှိဘူးထင်ပြီးတော့ကြောင်းတော့ကပေါက်ကနေလှမ်းပြီးတော့ချောင်းကြည့်။ဘုရားရှိတယ်ဆိုရင်တော့ကြည့်ကြမှာကြည့်။ပေါ့ဝါလေးကလမ်းကြည့်လိုက်တဲ့အခါဘုရားရှင်ကသိတယ်ဒီနေ့ဒီချိန်ဒီခါခင်မာရောက်လာအလှအပနှစ်သက်တဲ့မိန်းကလေးလှပသဘောကျတဲ့မိန်းကလေးအလှအပနဲ့တရားပြမှာဖြစ်မယ်ဆိုပြီးတော့သူ့ထက်လှတဲ့ကလေးမတယောက်သူမြင်အောင်ဖန်ဆင်းထားတယ်ဒါဝိညုတ်ချို့ယုတ်ထုပပုတ်တွေပကြီကားတွေမှာတွေ့ဘူးလေနော်ဘုရားရှင်ကိုအလွန်ချောတဲ့မိန်းကလေးတယောက်ကမလုပ်နေတော့ရက်ခတ်ပေးတယ်။အဲ့ဒီမိန်းကလေးတိကြည်နေရင်ကြည်နေရင်ပါပဲ။ဘာဖြစ်သွားလဲ။တဖြည်းဖြည်းချင်းအိုသွားတဲ့ပုံရိပ်တွေပြလာတယ်။ဘုရားရှင်တော်တရားတပုတ်ခေါ်ရင်လည်းတရားကောင်းစင်ထားသေးတယ်။ကြည်ရင်ကြည်ရင်ပြက်ယို့ယွင်းဆိုပြီးတော့အဲ့ဒီပုံလေးနဲ့စောက်တောင်လှုပ်သေးတယ်။နောက်အခုခင်မကျောင်းပေါက်ဝါကနေကျောင်းထဲလှမ်းကြည့်လိုက်တယ်။ဘုရားရှင်ကသတင်းသုံးတယ်
ညစာဘုရားရှိမှာခလီမတယောက်ကရက်ခတ်တယ်အဲ့ဒီခလီမလေးကိုသူကြည့်လိုက်တဲ့အချိန်ကြည့်နေဆဲမှာပဲဘာဖြစ်သွားလဲရှင်ရောအိုမင်းပြီးတော့တဖြည်းဖြည်းချင်းရင့်လာပြီးတော့အဖွားကြီးဖြစ်ခါကုံလဲကြတေဆုံးပြည့်စည်သွားပုံကိုမြင်လိုက်တယ်တကယ့်မိန်းကလေးမဟုတ်ညစာဘုရားတကူနဲ့ဖန်တီးပြတဲ့မိန်းကလေးဆိုတော့တကွက်ချင်းတကွက်ချင်းချက်ချင်းပြောင်းလဲသွားတဲ့ဖြစ်စဉ်ခင်မှာမြင်သွားတယ်ပထမသူပါဖြစ်အလွန်သဘောကျဟာသူ့ထက်ကိုငယ်တယ်သူ့ထက်လည်းလှတယ်သူ့ထက်လည်းဆွဲဆောင်မှုကောင်းတယ်သူ့ထက်အများကြီးချက်တည်ရှိတယ်ဆိုပြီးတော့စိတ်ဝင်တစားနဲ့ကြည်ရင်ကြည်ရင်နဲ့အသက်ရွယ်ကြည်ရင်အိုမင်းနောက်ဆုံးလဲကျတည်ဆုံးသွားတာမြင်တော့တော့ဒါဘုသူခန္ဓာလဲဆိုရင်သူတစ်ပါးခန္ဓာသူမြင်လိုက်တာသူတပတ်ခန္ဓာရဲ့ဖြစ်စဉ်ဒါပေမဲ့သူခန္ဓာရဲ့ဖြစ်စဉ်ကိုလည်းသူသဘောပေါက်သွားဒီတိုင်းဖြစ်မှာပဲလို့ပြန်စင်ခြင်းသုံးသတ်တော့အဋ္ဌဉဏ်ပွင့်ပြီးတော့တရားရတယ်နော်အဲ့တော့ဓမ္မဘုန်းကြီးပြောခြင်းတာမိမိရဲ့ယုတ်မိမိရဲ့ယုတ်စင်ခြင်းတာရှိတယ်လို့သူတပတ်ယုတ်ကိုလည်းအဲ့လိုအာယုံပြုတာမရှိဘူးလားသူတပတ်ယုတ်ကိုအာယုံပြုတဲ့မိမိသူတပတ်နဥ္ဒါတို့ရဲ့ယုတ်တရားတွေကိုအာယုံပြုတ်တယ်။အာကာယ ानु ပတ္တနာသတိပဋ္ဌာန်မှာဒီယုတ်တရားကိုအာယုံပြုတ်တဲ့ရွယ်ချက်ကတံဝေခဖြစ်ဖို့ကပဒါနာ။ဘုရားအလောင်းတော်တောထွက်တယ်။နောက်ရှင်သန်တော်မှာခမည်းတော်ကလက်ရွေးစင်အရွယ်ကောင်းတွေကြီးပဲထားတယ်။စိတ်ပြက်စရာညီးငွေ့စရာတခုမှမမြင်ရအောင်မမမိတ်တန်ချံရများစွာကိုငငယ်လေးတွေပဲရွေးထားတယ်။အိုတဲ့သူမမြင်ဘူး။เนาะလောင်းတော်သိတ္တသာတုံးမထွက်ခင်ထိတောထက်ခန္ဒီထိအိုတဲ့သူမမြင်ဘူး။နာတဲ့သူမမြင်ဘူး။တည်တဲ့သူမမြင်ဘူး။ယထာတိနဲ့မြို့ပတ်လှည့်ရင်ပါသူအိုသူနာသူသိမြင်လိုက်လို့တံဝေကဖြစ်တယ်။အဲ့ဒါသူတပားရဲ့ရုပ်ကိုကြည်တာဘုသူရုပ်ကဲဘုန်းကြီးတို့လည်းတခါလေကြလို့ရှိရင်ကိုပေါ်ဝန်ကျင်ရှိနေတဲ့သူတွေကိုကြည်ပြီးတော့သံဝေကမရဘူးလားသံဝေကရတယ်ကိုပေါ်ဝန်ကျင်မှာရှိနေတဲ့သူတယောက်နဲ့တယောက်တုံးနဲ့တုံးနဲ့မြင်နေရအခုမနေ့ထဲကနေဘုန်းကြီးတို့ပြိဿတွေနဲ့အခုမြင်နေရတနေ့ကုန်သံဝေကရစရာမကောင်းဘူးမကောင်းလားမနေ့တော့ကလာတော့ကလန်းလန်းဆန်းဆန်းလှလှပါပါဒီကမိုက်နေပူတော့တဖြည်းဖြည်းနဲ့ရင့်လာသူညတဲ့ပိုင်းကြတော့ဘလို့ဖြစ်လာယော်လာတော့လဲကျင်စိတ်ပေါက်ကြည့်ရတော့လူတွေကရိုင်နေနေကိုဖြစ်လာကြတို့ကဘောကြီးကတို့ကြည့်တော့ဒီလိုပဲမြင်တော့တို့လည်းဘောကြီးဒီလိုပဲမြင်ပါဘောကြီးတော့တဖြည်းဖြည်းနဲ့ရိုင်လာပြီယွဲလာပြီတော့တဘောကပြင်ပကဖြစ်နေတဲ့အနေထားပြင်ပကဖြစ်နေတဲ့ဖြစ်စဉ်တခြားသူတူတယောက်ရဲ့ရုပ်ပေါင်းကိုကြည့်ရင်လေတရားရစရာအထောက်ကူဖြစ်တယ်။ကိုယ်ခန္ဓာကိုကြည့်ရင်လေတရားရစရာအထောက်ကူဖြစ်တယ်။မိမိသူတမနှုတ်ဦးသားတို့ရဲ့ရုပ်ပေါင်းကိုရှုမြင်သုံးသပ်တယ်ဆိုတာအဲ့လိုလေးသဘောပေါက်လိုက်လွယ်ပါတယ်နော်။ဒီပြင်ပခြေနေရလည်းပဲတရားရဖို့တွန်းပို့နေတာရှိသလိုပြင်ပခြေနေရလည်းပဲတရားမရအောင်တားမြစ်တာတွေဖြစ်နိုင်တယ်ကိုယ်ခန္ဓာလည်းကိုယ်ကိုတရားရအောင်တွန်းပို့နေတာရှိသလိုကိုယ်စိတ်ကလည်းတခါလေကြလို့ရှိရင်ကိုယ်တရားမရအောင်ကန့်ကွက်နှောက်ယှက်တာမျိုးဖြစ်နိုင်တယ်လို့အဲ့လိုလေးသိရှိဖို့เนาะကိုမေးတဲ့မိကုံးကိုဘုန်းကြီးဖြေချပေးပါတယ်ကိုဒီမှာပေးတဲ့မိကုံးကကုန်ပါပြီနောက်ထပ်မေးချင်တဲ့မေးလို့တဲ့မိကုံးရှိရင်ပေးပါเนาะကြော်လေးရှိသေးလားရှိရှိတော့ဆက်တင်လိုက်ကောင်းပါ။ဟမ်နားပြန်ကောင်းမလားဆက်တင်ရကောင်းပါ။တပိုင်းလောက်တော့
သွားလို့ရသေးခုပြီးသွားတာပဲပိုင်းနော်ခန္ဓာခန္ဓာပြီးတော့အာယတနာနော်အာယတနာကြည့်လိုက်ရေးစရာတွေပဲများနေတယ်ဒီမှာအမှတ်စရာတွေနည်းနည်းပိုများလို့အာယတနာပိုင်းအာယတနာပိုင်းတန်တရာကိုချက်တက်တန်တရာကိုချက်တက်ရှည်လျားစေတတ်သောကြောင့်ရှည်လျားစေတတ်သောကြောင့်အာယတနာဟုခေါ်သည်တန်တရာကိုချက်တက်ရှည်လျားစေတတ်လို့အာယတနာကဲအာယတနာလို့ခေါ်တယ်ချက်တက်တယ်ဆိုတော့ဘုရင်တို့တစ်ခုခုတစုံတစ်ခုချက်ထွင်မှုပြုတော့မယ်ဆိုလို့ရှိရင်ဘာလို့အချက်ခံရမယ်ချက်ခံเสียဘလို့ဦးလားကဒီနိုင်ငံမှာအပေါက်တပေါက်ဖောက်ပြီးတော့အပေါက်ကိုခြေကျင်ပေါက်ခြေကျင်နေဆိုလို့ရှိရင်ဒီနိုင်ငံဆိုတဲ့အပေါက်ဖောက်เสียနိုင်ငံမလို့ဘူးလားကဒီနိုင်ငံကိုအပေါက်ဖောက်ဖို့အတွက်ကရိယာတစားပလာလိုလိမ့်မယ်ခြေเสียကရိယာတစားပလာလိုမယ်နောက်တစ်ခုကနိုင်ငံကြီးလည်းရှိတယ်လက်နဲ့လည်းရှိတယ်ဒါပေမဲ့ဒီလက်နဲ့ကင်တွေအသုံးပြုပြီးတော့ခြေမဲ့သူမရှိရင်လည်းမရအောင်အဲ့တော့ဘယ်နှမျိုးလို့သုံးမျိုးလို့เนาะဆက်ရေးလိုက်လောက၌တစုံတရားကိုတစုံတရားကိုချက်ထွင်မှုပြုရ၌တစုံတရားကိုချက်ထွင်မှုပြုရ၌ချက်ထွင်မှုပြုရ၌တစ်အချက်ခံเสียတဲ့အချက်ခံเสียနှစ်ချက်သည်ကရိယာလက်နဲ့ချက်သည်လက်နဲ့ကရိယာချက်သည်လက်နဲ့ကရိယာ၃ချက်ပြီးမြည်သူချက်ပြီးမြည်သူသုံးမျိုးပေါင်းဆက်ဖို့လိုအပ်သည်ပေါင်းဆက်ဖို့လိုအပ်သည်ထို့အတူထို့အတူတန်တရာကိုချက်ထွင်မှုပြုရာတွင်လေးပြုရာတွင်လေတန်တရာကိုချက်ထွင်မှုပြုရတယ်လေချက်ထွင်မှုပြုရတယ်လေတအချက်ခံเสียချက်ခံเสียอิสัตติกายตนะ6ပါချက်ခံเสียอิสัตติกายตนะ6ပါနှစ်ချက်သည်လက်နဲ့ကရိယာဘာဟိယယတနာ6ပါ
นี่ยประมาณเราไปยี่ละเช็คขันเสียด้วยไอ้น่าชอบบาลุยี่ละพัฒนาได้คุณเนาะเด็กเช็คขันเสียด้วยอายุน่าชอบบาเป็นรวยว่าผมรู้ละโอ้ยมากขึ้นเช็คขันเสียด้วยอายุน่าชอบบาเนี่ยเช็คมีเรื่องอะไรอ่ะเปลี่ยนอายุน่าชอบบาตรงตรงเชฟิมีตูเชฟิมีตูวิญญาณวิญญาณอายตนะวิญญาณอายตนะชอบบาวิญญาณอายตนะชอบบาหูมุตีโตเมียวสิทธิมุติโตเมียวสิทธิอายตนะสุดเด็ดตัวโอ้ตัวดันอยู่นั่นนี่มาตัวมันแล้วกูไอ้ตัวดันด้วยชี้ขันพอยนุลีลาบุจิอายตนะสุดาบาโลอายตนะสุดาตันเดียโกเชตศีลยาสิตะตาอายตนะเนาะไอ้ตันเตยาโกฉิถွင်ไปโบฉิขันยามาอะต้วยอายตนะ6บาต้วยอายตนะ6บาไปหาบอกเมษีนาณคองเลยอะอะเปียเมียนเนี่ยล่ะบอกตะเกะอายตนะสร่ากะเมษีมาชื่อเดยุคจิตะแล้วทีกูญัสสินานะกองเนี่ยกูใส่สร้าพ่อพี่เนาะอปอยันมีตาได้ณีทากูပြောไล่ตาญัสสิဆိုတာဒီအလုံးကြီးကိုပြောတာမဟုတ်เนาะญัสสิအလုံးမှာပါရှိတော့ဒီမြက်ကွအ낵အแทမှာဆက်ပြောက်လေးရှိအဲ့အจิตတ်လေးကမြင်တာအဲ့จิตတ်လေးကဘာနဲ့တူတော့မှန်မလို့လေးလို့သူရှိရလာပြီးတော့ထင်တဲ့ဟာမှန်လို့ပဲဒါပေါ်တဲ့ဟာကိုမြင်ရသူချက်ပြီးအမှန်လို့ကဘုန်းကြီးတို့တိတိလေးပဲမယ်လို့အများကြီးလာထင်တယ်လို့ပဲခုဘုန်းကြီးတို့ဒီမျက်စိအကြည့်လေးကသေးပင်သေးတော့လေအဝေးကြီးကိုမြင်ရတယ်เนาะဒီသဘောမျိုးအာယတနာဆိုတဲ့သဘောချက်တော့မှချက်တဲ့ချက်ခံစရာကဘာလို့အတွင်းအာယတနာ6ပါးချက်ပြီးတဲ့ကရိယာကအပြင်အာယတနာ6ပါးချက်ပြီးမဲ့သူကဝိညာဉ်6ပါးလို့မှတ်เนาะဝိညာဉ်6ပါးအချက်ခံစရာကောင်းစေတတ်အချက်ခံစရာအချက်ခံစရာအတွင်းအာယတနာ6ပါးဆိုပါတိတိကျကျလေးမှတ်လိုက်မဟုတ်လို့ရှိရင်မျက်လုံးမျက်စိဒီလောက်လေးမြင်နေလို့เนาะတွင်းအာယတနာ6ပါးတိကတိကသက္ခာယတနာပဋ္ဌာန်း၄ပါးလေးညွတ်နေကြဆိုတော့ဒါလေးကြဘူးတော့ရေးလိုက်သက္ခာယတနာစအပေါ်ကာကြီးအောက်ကခါကိုရေးချရပ်ပလက်တဝန်ဘူးနာငယ်သက္ခာယတနာပြရရေးမျက်စိမှာရှိသောရုပ်အကြည့်ဓာတ်မျက်စိမှာရှိသောยุจิตะအတွင်းအာယတနာ6ပါးမျက်စိနာနှာခေါင်းလျှာကိုစိတ်လို့အပြောများတော့ဒါအပေါ်ယံလေးရေပုံရဆန်ဆန်ပြောလိုက်တာတကယ်တိတိကျပြောရင်အတွင်းအာယတနာ6ပါးဆိုတာသက္ကာယတနာဘယ်ဟုပြောတော့မျက်စိမှာရှိတဲ့ยุအจิตะနှစ်သောတာယတနာသောတာยตนะนามาရှိသောยุคจิตะนามาရှိတဲ့ยุคจิตะတော့အခုဘုန်းကြီးတို့နားနဲ့အတန်ကိုကြားတယ်အတွင်းမှာရှိတဲ့နားလို့ဒီလိုပြောလိုက်တယ်နားဆိုတာကြားနိုင်တဲ့နေရာဘယ်နေရာကိုပြောကြားနိုင်တဲ့နေရာဒီနားရဲ့အတွင်းဘက်ထဲမှာနာစီနာအိမ်နဲ့ရှိတဲ့နေရာလေးကိုပြောတာခုဒီပြန်နေရွက်ကြီးကိုပြောတာမဟုတ်
น้าสโลเชียไปนอบามตอนมีเนาะเปียกาทวนี่เลยในยุคกูไปตอนมีเนาะเปียเปียบาร์เราเปียบาร์เนี่ยดูสลาวน์ดัตฮานาเนี่ยดูเลยบ่เนาะมาสลาวน์เนี่ยตอนนี้ยาวเลยได้ขวานดีตอนนี้มันลงน้อยที่มาทีวีดูบาร์จีเด็กสลาวน์เนี่ยลันสวยตัวมีตอนนี้ลาได้ขวานดีได้กวนอ๋อไปนอว่าเนี่ยสีมาสลาวน์มันจะน้ามาสลาวน์ดัตฮานาเนาะที่น้ามาแต่กี้กวนน้อยนะเป็นมาเราด้วยมาเนาะนามาชีเดยุจิตะตัวตายตนะตัวตายตนะนามาชีโดยุจิตะตรงขานายตนะขจีนั่งเอขานายตนะนักเข้ามาชีโดยุจิตะนักเข้ามาชีโดยุจิตะถ้าเล่พ่อหนุ่มพี่อันนักเขาอยู่อยู่ลำหกนักเขาเนี่ยด้วยแบบมาเนาะนักเขาบอกอย่างโคเทมามาอันนั่งชูในเนี่ยเนี่ยลิขันอยู่ในเนี่ยเนี่ยลิชิดเนาะอะไรก็บาดเจ็บแล้วนักเขามาชีเดยุจิตะสิงหะยตนะสิงหะยตนะชามาชีโดยุจิตะชามาชีโดยุจิตะกายายตนะกูมาชีโดยุจิตะกูมาชีโดยุจิตะมนายตนะสิมาชีโดยุจิตะสิมาชีโดยุจิตะอาจารย์ยี่ละก้อนดูกูละก้อนดูกูปตาดะชอบปาปตาดะชอบปาทวาระชอบปาวุฒุชอบปาคู่เลขอดีดีอิสติกาด้วยอายตนะ6บาสรากูตะคัตติยามาบะขอลงปตาฐะ6บาทวาระ6บาวุฒุ6บาตัวอัจฉขันเสียเนาะตันตยานี่โกเจ็บด้วยอัจฉขันเสีย6บาตันตยานี่เจ็บวุฒุด้วยเฉ็บไปได้ละนะกิริยา6บาชื่อเสร็จอีไลออกกะเชไปโดลเนกริยาอเปียนอายตนะ6บาเชไปโดลเนกริยาอเปียนอายตนะ6บาติอยู่ปายโยยุบายงเสียยุดะเสียยุดะนี่ตัดายงตัดายุดะนี่ตัดายงตัดายุดะตรงขันดายงขันดายงอันนั้นยุดะนะยุดะลีรัตายุงอยตายุดะรัตายุงอยตายุดะงาพุทธบายุงตุทิยุดะพุทธบายุงตุทิยุดะชอบธรรมยงธรรมยงติเสียยุนันปิญญะธรรมดะติเสียยุนันปิญญะธรรมดะละก้อนนู้นอายุ6ปีคือ
khó tí tí. Ayo, chao ba hu khó tí tí. Che bí ma ba lo, ayo chao ba. Che khá ma ga, duyên ayo ta na chao ba. Che bí me tu ga, vinyé chao ba. Nó yi lại, che bí me tu, vinyana ayo ta na chao ba. Chepimetu, vinyana, ayatana, chapa. Ti sakhu vinyye. Ti sakhu vinyye. Nyinti se. Nyinti se. Ne. Tota vinyye. Jati se, tota vinyé, jati se, tong, khana vinyé, nanti se, khana vinyé, nanti se, li, singwa vinyé, sati se. Siwa winye, sati se, ngā. Kaya winye, thi, di, se. Kaya winye, thi, di, se. Chau, mano winye. Mano winye, miu sou, di, se. Miu sou, di, se. ก็มีผมบอกส่วนที่อารมณ์ตีเราไม่รู้เงี้ยแล้วก็ชอบบาโก้ตุกโควิดดีป่ะด้วยมาเลยแล้วตัดตีด้วยเนี่ยแต่เสด็จเสด็จเจ้านาดีป่ะโควิดดีอ่ะแล้วก็ชอบบาโก้วิญญาณชอบบาวิญญาณนั่นแหละชอบบาวิญญาณนั่นแหละชอบบา อติดะชอบบาหูขอดีดีอติดะชอบบาหูขอดีดีก็มีเนาะอายตนะจังโอ้ไม่โน้นพี่จันลีลาไหมคุณจูบิโรตียาไหมตบตียาอายตนะสุนับบาหูพี่โน้นตันเดียกูเชิดะสิเลียสิเดลูอายตนะก็สิเลียสิเดลสุโรบดูสิเอาลูก ดูเช็คเช็คคันเสียสุดาดูเลยเช็ดเด็ดเช็คอะไรเลนักเรียดูเลยเช็ดบีเมดูดูเลยที่ต้องมีต้องมีสิวเปล่าเลยเช็คคันเสียก็ด้วยอันนั้นชอบบ้าเช็ดเด็ดเลนักเรียอ่ะเปลี่ยนอันนั้นชอบบ้าเช็ดบีเมดูก็วิญญาณนะอันนั้นชอบบ้าสักขายยันนะ ตัวใดยันนะกานายันนะสิวายันนะกายายันนะมนายันนะเช่นพิมพ์กริยากรูปายุงตัดดายุงขันายุงรัตายุงทุตตะบายุงตมายุงเช่นพิมพ์ดูกะสักขุวิญญ์ตัวใดวิญญ์กานาวิญญ์สิวาวิญญ์กายาวิญญ์มโนวิญญ์เนาะที่เราติดท้ายนี่เพียงอะ ไอ้โน้ไอ้หน้าจอมสะท้อนไหมนั่นเพียงอ่ะที่มาตรีพัฒนาตัวแต่พี่ตาไหนมาบ้างเนาะกูไปนั่นเพียงปีเอาอย่าท้าไล่ไปอีซีซีปีว่าเลยเป็นมาเป็นมาเป็นชั้นยันตัวนั้นมาเลยอย่าเอาเนาะแต่มาเจียมมาเจียลีเลี้ยเปล่ายีด่าเลยยีมาด่าเลยมาบอกเจ็ดด่าเลยมาเจ็บบอกมาเจ็ดด่าเราไม่เจ็บไหนมาด่ามาเนี่ยอยู่สิมาสู้บอก เนาะมาเลยมาตัดพี่ยังไม่รอดหรอกปีว่าเลยฮะเลยนั่นเลยรอดพี่ยังพับบอกเนาะพี่ยังพับสุดละมุ่ยยิ่งบาลีกูยังมาพี่ยังพอยิ่งปีละยังอาพี่ยังกูลีลาเลยค่ะพี่อ่ะไอ้ท้องกูพี่เด็กวัวฮาระชินเลนเจตุได้ไปพุ่งเจตุ
မပိုင်ရင်သိဖို့ခက်တယ်အဲ့ဒီအတွက်ကိုဘုန်းကြီးကဘေးကနေပြီးတော့ဒီမြန်မာပြည်ကြီးမူတီကင်ဖတ်တဲ့အချိန်မှာသိချင်စရာလေးတွေသိရမယ့်လေးတွေကိုသိအောင်လို့เนาะမှတ်ပါရေးပါဆိုပြီးတော့ရေးသားခိုင်းတာတွေပေးပါတယ်အဲ့ဒီနှစ်ခုကိုပြန်လဲတွဲဆက်ပြီးတော့တတိယတဲ့အချိန်လေးပြန်ပြီးတော့ဖတ်ပေးမှတ်ပေးရင်ပြည့်အကျိုးများပါလိမ့်မယ်တရားရှုတဲ့အချိန်ခါမှာအခုပြောလိုက်တာတွေကတနည်းနည်းနဲ့တော့အသုံးဝင်ပါပါเนาะတနည်းနည်းနဲ့အသုံးဝင်မယ်တစ်ချိန်ချိန်မှာအလုံးအသုံးကျတယ်လို့ဘုရင်တို့တရားသင်တန်းတက်သူတွေနားလည်သွားမှာပါเนาะအခုချက်ချင်းသဘောမပေါက်သေးပေမဲ့လို့နောင်သဘောပေါက်လာတဲ့အခါကျရင်အော်တို့ဒီလိုသင်ထားရတာအတော်ကျေးဇူးများတာပဲဒီလိုသိထားရတာတို့အတွက်ထောက်ကူအမတန်ဖြစ်တာပဲလို့ဝမ်းမြောက်ဝမ်းသာဖြစ်ပြီးတော့เนาะကျေနပ်မှုပီတိသောမနတ္တဖြစ်နိုင်အောင်ပြန်လဲမှတ်ပါပြန်လဲဖတ်ပါလို့ဘုရင်တတိပေးတိုက်တော်မှာလေအားလုံးသင်ယူမှတ်သားလေ့လာပြီးတော့ကြင့်ကြံနိုင်ကြသဖြင့်လိုချင်ရခြင်းတဲ့မဉဏ်ဖွဉံအသိဉာဏ်တွေကိုရရှိပြီးရင်နိဗ္ဗာန်ကိုလည်းပဲလင်းမြန်ထုတ်ချမဉဏ်ဖွဉံတွေရရှိကမျက်မှောက်ပြုနိုင်ကြပါစေကုန်သတည်း